Facebook ကောင်းနေရခံရောခံရလားကိုရဲ့ Facebook ကောင်းမပြတ်ဘူးဆိုတာရောသိကြရဲ့လားမသိကြဘူးဆိုရင်တော့ Rai ခုပြပြမယ်နီလန်းလေးနဲ့ကိုရဲ့အကောင့်ကိုဘက်ကရေးထားလိုက်တာနော်အေးဆုံးနေနဲ့ Rai တို့က Facebook ထဲဝင်လိုက်မယ်ပြီးရင်ဒီမှာပေါ့နော်ဒီ Facebook မှာပါတဲ့ menu တွေကိုဝင်ပြီးတော့မှ setting ရ privacy တွေကိုဝင်ပြီးရင် setting ထဲဝင်လိုက်ပါမယ်အဲ့ဒါပြီးသွားပြီဆိုရင်တော့ Rai တို့ကဒီထဲကိုဝင်ပြီးတော့မှtransfer a copy of your information နဲ့ကိုတစ်ချက်ဝင်လိုက်မယ်ပြီးပြီဆိုတာနဲ့ Rai တို့ဒီမှာပေါ့နော်ဘာတွေအရေးဆုံးလာမလဲဆိုတော့ Rai တို့ကဒီ Facebook ပေါ်မှာတင်ထားတဲ့ photo တွေကိုတင်ချင်နေဆိုရင်တော့ Google photo ရွေးလိုက်မယ်တကယ်လို့အဲ့မှာတင်ထားတဲ့စာသားတွေရောအကုန်ပြန်ယူမယ်ဆိုရင်တော့ Google Docs ကိုပါတစ်ချက်နှိပ်ပေးရမှာပါဒါပေမဲ့ Rai ကပုံမဲတီးတဲ့ယူနေတာဖြစ်တဲ့အတွက်ကြောင့်မလို့ Google photo ကိုပဲတစ်ချက်ရွေးလိုက်ပါမယ်အဲ့ဒါပြီးပြီဆိုရင်တော့ Rai တို့က connect တစ်ချက်နှိပ်လိုက်ပါမယ်ပြီးပြီဆိုတာနဲ့ Rai တို့က Gmail ကောင့်ပေါ်လာပြီဆိုတာနဲ့ဒီမှာတော့ Rai ကဝင်ထားပြီးသားဆိုတော့အဲ့ထဲကိုပဲတစ်ချက်ထောက်ပြီးတော့မှဝင်လိုက်ပါမယ်အဲ့ဒါပြီးသွားရင် Rai တို့ဘာဆက်လုပ်မလဲဆိုတော့ဒီမှာပါတဲ့ continue လေးကိုတစ်ချက်နှိပ်ပေးရမှာပါပြီးပြီဆိုရင်တော့ confirm transfer ကိုနှိပ်လိုက်ပါမယ်ဒါဆိုရင်တော့ Rai တို့ကိုယ့်ရဲ့ Google photo တွေကိုတစ်ချက်လောက်သွားကြည့်ရအောင်နော်ဒီမှာဆိုရင်တော့အကောင့်မှာတင်ထားတဲ့ပေါ့နော်ဖိုတိုတွေရောဗီဒီယိုတွေရောတန်းပြီးတော့မြင်ရမှာပဲဖြစ်ပါတယ်ဘလို့လဲမိုက်တယ်မလားဒီညလေးနဲ့ကိုယ့်ကောင်ထဲမှာရှိတဲ့ပုံနေစာတွေအကုန်လုံးကိုတစ်ချက်တည်းနဲ့ဘက်ကယူထားလို့ရရင်နော်ဒီလိုမျိုးတက်စံတဲ့ဗီဒီယိုလေးတွေကို YouTube မှာကြည့်ချင်နေဆိုရင်တော့ Rai တို့ရဲ့1 minute တက်စံတဲ့ channel လေးကို subscribe လုပ်တော့ဝင်နေအောင်နော်နောက်လာမယ့် iOS တွေ review တွေမှာ iPhone user တွေအတွက်တကယ်အသုံးဝင်မယ့် feature တွေနဲ့တူပြန်လာခဲ့ပါမယ်